သက်ရှင်နေတာဘာအတွက်လဲလို့မေးဘယ်လိုဖြေကြမလဲလူတွေကချီးမိုးခွနေရဲ့ကဲ့ရဲ့ခွနေရဲ့ပါလူတယောက်တည်းမဟုတ်ဘူးလူအများကြီးကိုကျွန်တော်ပြောနေတယ်အသက်ရှင်နေတာဘာအတွက်လဲလို့မေးဘယ်လိုဖြေကြမလဲတချို့ကတော့မိသားစုတက်လို့ဖြေကြမယ်သူတို့ပင်ပန်းနေပြီမဲ့ချေးရတဲ့သူတွေအစီအပြေနေလုံလောက်ပြီလို့ခံယူထားတဲ့သူတွေရှိမယ်တချို့လူတွေကတော့အိမ်မက်တွက်လို့ဖြေကြမယ်အခုမရသေးတဲ့အရာတွေကိုတနေ့နေ့တော့ရမယ်ဆိုရဲယုံကြည်ချက်နဲ့အသက်ရှင်နေကြတယ်တချို့လူတွေကြတော့ပျော်ရွှင်မှုလို့ဖြေကြမယ်ရေမောခွဲလွတ်လပ်ခွဲစိတ်ချမှုကိုချေးရတဲ့အရာတွေကြောင့်အသက်ရှင်နေကြတယ်လို့ပြောကြမယ်ဒါပေမဲ့တချို့လူတွေကြတော့မဖြေနေကြပါဘူးဘာလို့လဲဆိုတော့သူကဘာအတွက်အသက်ရှင်နေတာလဲဆိုတော့နေ့တိုင်းတည်တည်ပဲနေ့တိုင်းကြိုးစားရောက်ကန်နေရှေ့တန်းနေကြလို့ပါဒီနေရာမှာရှေ့တန်းရချင်းကိုမတည်သေးတာလမ်းပြုတ်သွားတာမဟုတ်ပါဘူးကိုဘဝရဲ့အတိတ်ပဲကိုရှာနေစဲဆိုတာပါမိုက်ဆွေဆိုရောအသက်ရှေ့တန်းနေတာဘာအတွက်လဲလို့မေးဘယ်လိုဖြေမလဲပေါ့လူတွေကချီးမိုးခွနေရဲ့ကဲ့ရဲ့ခွနေရဲ့ပါကျွန်တော်ဘဝမှာနောက်တဲ့အရာဆုံးကလူတွေရဲ့အတွေ့အကြုံကိုယူဆပြီးတော့ခံစားနေတာတခါတလေကိုလုပ်လိုက်တဲ့အရာတွေထက်သူများဘယ်လိုမြင်မလဲဆိုတာကိုပဲစိုးရိမ်မိနေတာမျိုးပေါ့တရားရုံမျက်နှာလေးမပြောတော့ရင်ကိုကြောက်လားဆိုပြီးတော့တောင်းယူမိနေတာမျိုးပေါ့ဒါပေမဲ့ကျွန်တော်နားလည်လာတဲ့အရာတစ်ခုကလူတွေကကိုတုတ်တိနေတာမဟုတ်ပါဘူးသူတို့ရဲ့ပြဿနာတွေထဲမှာပဲသူတို့အလုံးများနေလို့ပါတချို့လူတွေအတွေ့အကြုံသူတို့ရဲ့စိတ်ခံစားချက်တတ်ပါပဲဒါပေမဲ့ကိုကအမှန်တရားဆိုပြီးကိုဘဝတစ်ခုလုံးထိခိုက်အောင်လုပ်နေရတယ်အမှန်တကယ်တော့ကျွန်တော်တို့ကကိုတန်ဖိုးမထားတာမဟုတ်ပါဘူးကိုရဲ့တန်ဖိုးတဲ့သူများရဲ့အမြင်ကိုပို့ပြီးတော့တန်ဖိုးထားမနေလို့ကျွန်တော်လူတွေရဲ့အတွေ့အကြုံသိပြီးတော့ဂရုစိတ်တို့တွေကနေထိုင်ရတာလွတ်လပ်လာတယ်လို့ခံစားရတယ်ဒီနေရာမှာကျွန်တော်ပြောချင်တာကလူတွေကချီးမိုးခွနေရဲ့ကဲ့ရဲ့ခွနေရဲ့ပါပဲဒီထက်မပိုပါဘူးဒါကြောင့်လူတချို့ရဲ့အတွေ့တွေအမြင်ကိုလူတယောက်တည်းမဟုတ်ဘူးလူအများကြီးကိုကျွန်တော်ပြောနေတယ်အဲ့ဒါတည်းကျွန်တော်သိမိတယ်ဘာလို့မှလွတ်လပ်မှုဆိုတာရောရှိသေးရလားပေါ့အမှန်တလုံးအလုံးလုံးလိုက်တယ်နားကြည့်နေတော့ခဏနားလိုက်တယ်ပြီးရင်လည်းပြန်လို့ရပြန်တယ်ကွာတေချာစဉ်းစားကြည့်အသက်တွေကကြီးသွားတာဒီလွတ်လပ်မှုဆိုတာတော့မရှိပါဘူးဒါပေမဲ့စင်မကုန်းတရားတကူကမလို့လို့လည်းရောက်နေတယ်ကွာဒါကြောင့်လူတွေကိုကျွန်တော်ပြောသေးချင်တယ်လို့ပြောတာပေါ့လူတွေကိုလည်းလွတ်လပ်စေချင်တယ်အော်ရတဲ့တက်နေတယ်မဖြစ်စေချင်ပါကျွန်တော်ကိုယ်လည်းပျော်ပျော်ရွှင်ရွှင်နေချင်ပါကိုယ့်ရဲ့မနှဲဖြစ်ရောနောက်လာမယ့်မနှဲဖြစ်ရောကျွန်တော်စဉ်းကြီးစရာလည်းပြန်သချင်ပါအခုကြည့်နေတဲ့သူတွေကိုလည်းစဉ်းကြီးစရာလည်းပြန်သချင်ပါဒါကကျွန်တော်ရဲ့စဉ်းကြီးစီတဲ့တစ်ခုပါ